မကြီးနေနဲ့ဖြူစားမယ်လက်ရုပ်ရှိရဲ့ channel လေးကြီးနေလေးဖြူစားမယ်ဟိုရတာနဲ့ဟိုပါတဲ့ဟာနဲ့တော်တော်တန်းနန်းလေးမှာအစားတော့တည်းပေါ့ရဲပြီးတော့ဈေးလည်းတော်တော်ဆင့်တယ်ပေါ့နန်းလေးမျိုးရမ်းကြိုက်ပါ VIP ဆိုတဲ့မိုးရေပါဆိုင်ပေါ့နော်ဒီမှာတော့သူကမန်လေးမျိုးမှာနာမည်ကြီးရတော့ပြောတယ်အဲ့တော့ဒါကြောင့်ညလုံးမမင်္ဂလာပါရှင်မေသူအခုဒါမန်လေးမှာပေါ့နော်အစားပြေလာစားတာအခုရောက်နေတဲ့နေရာကျတော့68ဖီ13လုံးနေ112ချားပေါ့နော် VIP ဆိုတဲ့မိုးရေပါဆိုင်ပေါ့နော်ဒီမှာတော့သူကမန်လေးမျိုးမှာနာမည်ကြီးရတော့ပြောတယ်အဲ့တော့နာမည်ကြီးတာစားကောင်းမကောင်းသိချင်တယ်အဲ့တော့သွားစားချက်မှာလိုက်ခတ်ကြပါဦးရှင်အနီရေမိုးရေပါဘယ်လိုရအောင်လဲအလို့ဆိုရင်300ကျက်ဥတစ်လုံးထည့်ရင်800တော့ VIP ကဘာကွာလဲ VIP ကကျက်ဥတစ်လုံးပါတယ်ဘုံပါတယ်ကျက်ရောင်းပါတယ်ဩအဲ့ဆို800အဲ့ဆို VIP ယူမယ်အားလေးတစ်ခုပေးအဲ့ဆိုစောင့်နေမယ်နော်ကဲဒီမှာမေသူမှားထားတဲ့ဘုတ်ရေပါရပါပြီဒါကမေသူမှားထား VIP 800တန်းပေါ့နော်ဒီဆိုင်မှာဈေးကြီးဆုံးပဲဥမာပါတာကကျက်ဥနှလုံးပါမယ်ငုံဥသုံးလုံးပါမယ်နောက်ပြီးတော့ကျက်ဥကြောင်တစ်ချောင်းပါတယ်ဆိုတော့ဒါပြင်ဆင်တဲ့ဈေးလုံးနဲ့သူ့ပောင်ပစ္စည်းနဲ့အရန်တန်တယ်လို့အရသာတော့ကြီးကြီးမှာကောင်းမကောင်းပြီးတော့ဒီမှာလေကက်ကြီးလေးတွေပေးထားတယ်ပြီးတော့ဒီမှာတူပေးတယ်အပြည့်ဒီမှာအချင်းခွက်ပေးတယ်။အချင်းကကိုယ့်ကိုထဲစားပေါ့နော်။အဲ့တော့အရင်ဆုံးမကြီးလေးနဲ့ဖြူစားမယ်။လက်ပြုတ်ရှိရဲ့ channel လေးကိုကြီးကြည့်မယ်။ပူပူလေး။မယ်မဆလာလေးဖြူပေးတာမဆလာနဲ့တင်းတင်းနဲ့နဲ့။မယ်။ပုံမှန်ဆုံးသူကအပေါ်ကနေဟိုကဖြူတယ်။စူပုတ်ရဖြူတယ်။မေကဆူပိုးရမကြိုက်လို့မပြူတာ။အင်းတော်တော်ဆောက်တော့။ဟောင်းစရာနဲ့။ဟိုရတာနဲ့။ဟိုပါတဲ့ဟာနဲ့တော်တော်တန်းတယ်။နန်းလေးမှာအစားတော့တည်းလည်းပေါ့ရက်။ပြီးတော့ဈေးလည်းတော်တော်ဆင့်တယ်ပေါ့နော်။နန်းလေးမျိုးရမ်းကြိုက်ပါ။ဟိုဒီစိမ့်လေးနဲ့။ဆက်လာ။ကောင်းကောင်းနဲ့စားတော့နားတစ်ချက်ပဲကျွန်တော်ရခဲ့မိသူရဲ့ဒီနေ့အစာပြေလေးကအရင်ဘတ်ဂျက်ဖြစ်သွားပြီ1800ရဲ့နဲ့စားကောင်းကောင်းလေးလည်းစားရတယ်ဈေးလည်းတက်တန်လေးနဲ့လည်းစားရတယ်ဆိုတော့ဒီဆိုင်ရောမိသူအရင်ကြိုက်ပါတယ်ပြမန်လေးရောက်လို့ရှိရင်လည်းဒီဆိုင်လေးမှာပြီးပြီးတော့စားကြပါလို့နောက်မန်လေးရလူတွေဆိုလို့ရှိရင်တော့လည်းဒါစားနေကြဆိုင်လေးဖြစ်မှာပါကဲအဲ့တော့မိသူကဆက်စားလိုက်ဦးမယ်အားလုံးပဲတတား